iPhone တော့မှမတုံးနိုင်နဲ့ဒါမှမဟုတ်လည်းမတုံးခဲ့တဲ့မှန်ဝေးကိုဒီလိုမျိုး mirage level မှာတုံးမိထားတာကဲကျွန်တော်တို့စီကို Vivo ကနေပြီးတော့ Vivo V30 E နှလုံးတော်လာပို့သွားတာဆိုတော့အရှိရတွေ့နောင်တော့ V30 နဲ့ဘာတွေကွာမလဲဒီဖုန်းတွေမှာရောဘယ်လိုမျိုးအားတကြတွေရှိမလဲအားနေကြတွေရှိမလဲအဆုံးနေကြကြတာပေါ့ထိုးစံနိုင်ကျိုးရဲ့ဒီဇိုင်းဘန်းနေစားရရင်တော့တော်တော်ကြီးကိုကျန်းတဲ့ဒီဇိုင်းနေလို့ပြောလို့ရတယ် circular shape module လေးပါလာမယ်ပြီးတော့အောက်မှာ Vivo ဆိုတဲ့စာတန်းလေးတစ်ခုပဲပါမှာကင်မရာဒီဇိုင်းကဈေးကြီးရဲ့ night time ကပုံစံတွေကို inspire ပြန်ယူထားတာဘေးပေါ်ကျတော့ sandbox texture လေးနဲ့ပေါ့နော်တည်ကြတာတော့ luxury look လေးထွက်တယ်နောက်ထပ်ဒီဘက်အချမ်းမှာကျတော့တတိတန်လေးပေါ့နော် pattern လေးနေတည်တည်ချာချာလေးလုပ်ပေးထားတာအယောင်တစ်မျိုးစီမှာပုံစံတစ်ခုစီနဲ့တော်တော်ကြီးကိုချစ်ဖို့ကောင်းတယ်နည်းနည်း professional ဆန်ဆန်ခေါ်မယ်ဆိုရင်တော့ jewel tone finish အမော matte ပေါ့ဒီအယောင်လေးတွေကိုတည်လို့ရပြီဗျာသိလားကြောရတာတဲ့ color တွေက sunny green ရယ် classy brown ရယ် main color တွေက sunny green နဲ့တော်တော်လိုက်တယ်အကိုကြီးကယောက်ျားလေးမို့လို့လာတာမသိဘူး classy brown ကိုပိုကြိုက်တယ်ဘယ်ဖုန်းထဲမှာလည်းမတူဘူး 3D cover လေးနဲ့လည်းလာတာပေါ့နော် cover တော့တက်ကန်ရင်စေးပျောက်တယ်ပေါ့နော် cover တက်လိုက်ရင်နည်းနည်းလေးအလှလေးများရော့သွားမလားပေါ့ဒီစီးထဲမှာဒီဖုန်းတွေလာလုံးဝလှတဲ့ဖုန်းကျွန်တော်မမြင်ဘူးပေါ့နော်ကာဝါချူပီကိုင်တဲ့အချိန်မှာတော့ကျွန်တော်နည်းနည်းသတိထားမှာ grip ပိုင်းနည်းနည်းလေးလက်ချောနေတော့ဂယူဆိုင်ရမယ်အဲဒီစီးမှာ IP64 ထည့်ပေးလာတာသဘောကျတယ်ပုံမှန်ရေဆူရာလောက်ကိုတော့ဘာမှစကားရဲထည့်ပြီးပြောနေတာလို့မှမဟုတ်ဘူးနှစ်ခုစလုံး weight ကလည်းတော်တော်ကြီးကိုပော့ရတဲ့ပါတယ်ဗျာဒါလား200 gram မကျော်ကြဘူးပြီး portrait ကိုအသားပြတဲ့ဖုန်းဆိုတော့ကျွန်တော်camera အကြောင်းလေးဆက်ပြီးတော့ပြောမယ်ပေါ့နော် main lens 50 megapixel ပါတယ်ထပ်တစ်လုံးကကျတော့8 megapixel ultra wide lens တစ်လုံးပြီးတော့ main lens က Sony ရဲ့ IMX 82 sensor နဲ့လာတာအဓိကသဘောအကျဆုံး portrait ကဘယ်လိုပြောရမလဲကျတော့ filter ပဲချိန်လို့ရအောင်နေမဟုတ်ဗျာအနောက်မှာမီးလေးရှိရဆိုတော့အဲ့မီးလေးကိုဘယ်လို flare ပုံစံထားမှလဲရဆာကျွန်တော်ရွေးလို့ရတယ်တစ်ချက် live testing ရိုက်ကြည့်ပါလား okay ဆိုအခုပုံမှန်မြင်ရတဲ့အတိုင်းပဲပေါ့နော်ပြီးတော့ Aura Light ကိုတို့ရဲ့ဒီ light version မှာအစားသုံးမိနေတာကိုသဘောကျတယ်ဗျာဒီလားမှောင်နေလို့ပုံကောင်းမထွက်မှာတော့မပူရတော့ဘူးအရင်ကလည်းကိုစိတ်ကြိုက်ကိုပြောင်းလို့ရတယ်ပုံမှန် flashlight ထက်တော့သူ့ရဲ့အလင်းကပုံညက်တယ်ဆိုတော့အလုံးလက်ခံကြလိမ့်မယ် main lens 50 megapixel ကတော့ဘာမှပြောနေကြမလို့ဘူးပေါ့နော်ဒီသေးပါညာအဆင်ပြေတယ်အရင်ကတည်းကလည်းတော်တော်ကို okay ဆိုပြီးတဲ့အနေထားလေးပေါ့နော်နည်းနည်းမှောင်ရင်တော့ဒီဈေးလေပဲကဖုန်းနေတိုင်း noise လေးနည်းနည်းလေးတော့ပါမှာပေါ့နော်ကျွန်တော် first image ဆိုတော့အများကြီးမပြောတော့ဘူးပုံလေးချက်တော့ကြည့်ကြတာပေါ့ခဏလေးကျွန်တော် selfie လေးဆွဲဖို့ကြံ့ဦးမှာပေါ့နော်ဆိုတော့တစ်ချက်လောက်ဆွဲကြည့်ပါမယ်ပုံကလင်းလင်းနဲ့ဖွေးဖွေးထွက်လာတာနည်းနည်းလေးအလင်းတင်ပြီးတော့နည်းနည်းမျက်နှာကိုဖွေးပြီးတော့ထွက်လာရလို့ပြောချင်တာပေါ့နော်ဆိုတော့ yeah ကျွန်တော်လက်ခံမယ်ဆိုရင်လက်ခံလို့ရလို့တဲ့အနေထားပဲ video 4K 30 frame per second ရိုက်လို့ရတယ်အဲ့ဒါက selfie cam မှာလည်း 4K 30 frame per second ပြီးထားတယ်ဆိုတော့ specs အရာတော့ video ဘက်မှာမြင်တယ် vivo fan တွေကဘယ်တော့မှ design နဲ့ display ကြောင့်မျက်နှာမငယ်ခဲ့ရဘူးဗျာကတူရဲ့ display size ကအခုဒီမှာ 6.7 inch ရှိမယ်အဲ့ဒါတော့မှ AMOLED ပန်တယ်ဆိုတော့ yeah ဒီဈေးမှာလုံးဝမခိုထားဘူးလို့ပြောလို့ရတယ် 1080p plus ကိုမှ 120Hz screen refresh rate support လုပ်မယ်ပြီးတော့ iPhone တောင်မှမတုံးနိုင်နဲ့ဒါမှမဟုတ်လည်းမတုံးခဲ့တဲ့မှန်ကွေးကိုဒီလိုမျိုး mirage level မှာတုံးမိထားတာ fan shoe ကလည်းတည်တည်လေးအဲ့မှာဆိုရင်မြင်ချင်မှမြင်ရမှာပေါ့နော်ဒီဈေးလည်းပဲ display လို့လည်းဒါကြီးကလုံးဝမထင်ရအောင်မှန်ကွေးကတော့ဖုန်းကလည်းထူပါရယ်ဆိုရဲခံစားချက်မျိုးမမြင်ရတော့ဘူးဗျာဒီလားအကုန်လုံးက screen အပြည့်နှီးပါပုံစံမျိုးဒါနဲ့ရုပ်ရှင်ကြည့်ရင်တကယ်ကြီးကို HP ညာအရင်မိုက်တယ်ဗျာဒီလား media streaming အတွက်ကတော့ဘာမှဟိုဘာနဲ့မှမလဲနိုင် media streaming ဆိုလို့ speaker ကလည်းကျွန်တော်တို့ထင်ထားတာထက်ကိုအများကြီးပိုပြီးတော့ကျဲတယ် quality ကလည်းပြောစရာမလိုဗျာအသူရဲ့ sound and vibration နဲ့က audio ပူစရာကိုတွားပြီး online မယ်ဆိုရင်ပုံမှန် 100% ပဲ speaker ကကျဲမှာမဟုတ်ဘူးအဲ့ထက်ပို့ပြီးတော့ 150 to 200 အထိပါကျဲပြီးရယ်ဆိုတော့ဘယ်လောက်ထိကျဲလဲဆိုတာမျိုးကျွန်တော်တို့ဒီမှာတခါတည်းဘယ်ဖုန်းမှာဖွင့်ပြမလဲတော့မသိဘူးကျွန်တော်ဒီဘက်ဖုန်းလေးမှာတခါတည်းဖွင့်ကြည့်မယ်ပေါ့နော်ဆိုတော့ကျဲလို့ quality ညော့သွားလားဘာညာပေါ့အဲဒါဆို 100% okay ဒါဆို 200% ကျဲလိုက်ပြီ
ะยังเจดาเจ้พิกพอยน่ะไม่เอาดูควอลิตี้แล้วลงว่าเจตัวรู้สุบิยออ่ะจีไม่ผิดตัวอูปอเนาะอะน่ะเนี่ยดิยังไม่นี่บิคัมออนตะเกเซอร์สปีกาเลยผิดไหลเนาะอกางสมเลยปอโอเคเพอร์ฟอร์แมนซ์ควอลิตี้เนี่ยสแตมดาร์ดของ6 Gen 1เอาตรงท้ายอะยังตะเกแฟลชชี่ 8CV มาကျွန်တော်တွေ့ခဲ့ရတဲ့4နာနိုမီတာ technology ကိုပဲပြန်ပြီးတော့ယူထားတာပေါ့နော်။ဆိုဘလို့နေလဲ။ marriage phone အတွက်ကတော့ပြောရရင်ကောင်းကောင်းလေး run ပြီးနိုင်နေဆွဲချစ်ပဲဗျာ။ game ဆော်မလားမင်း game ဆော်လို့ရတယ်။ media streaming လားလုပ်လို့ရတယ်။ဒါပေမဲ့ဘယ်လိုပြောမလဲ။ wallet တစ်ခုတည်းကိုအကြာကြီးဖိခိုင်းတာမျိုးသူကမကြိုက်ဘူး။လူလူပဲပေါ့နော်သိရလား။နည်းနည်းလေးဟောအလုပ်ချင်းတရားလုပ်ချင်းလဲ။ဆိုတော့ညာ user ရဲ့အနေနဲ့ကလည်းတစ်ခုခုမှာပဲအတကုံဆော့မယ်။အတကုံ RAM ဆိုရင်လည်းတည်ကြတယ်ဖုန်းတလုံးကဘယ်ဖုန်းမဆိုအချိန်ကြာကြီးတုံးနေရမှာမဟုတ်ဘူး RAM က 8GB ထပ်ပြီးတော့တိုးကျင်တပါဆိုရင်နောက်ထပ် HN နဲ့ RAM နေ 8GB ထပ်တိုးလို့ရသေးရပေါ့နော်ပြီးကျွန်တော်မြန်မာနိုင်ငံအတွက်ပျော်ဖို့ကောင်းတာ 256GB ROM နဲ့လာမှာဒီမဲ့လို 128GB နဲ့မဟုတ်ဘူးဗီဒီယိုတွေဓာတ်ပုံတွေတချင်းတွေအကုန်လုံးကိုယ့်ရဲ့ဖုန်းလေးထဲမှာပဲ save ထားလို့ရတယ် software ကလည်း Vivo ဖြစ်နေတယ် Fantech OS 14ကျွန်တော်တို့ဘာမှကိုပြောစရာမလိုတဲ့UI software ပေါ့နော် fingerprint ကို in display ရတာလေသဘောကျတယ်မဟုတ်လဲကျွန်တော်ဒီမျက်နှာလေးနဲ့ဖွင့်ကြပေါ့ battery 9500 mAh ပါလာတယ်ရလာတဲ့အချိန်အနေနဲ့အခုချိန်ထိနှလုံးစလုံးကဖုန်းအားမလျော့သွားဘူးပြီးတော့သူညင်ညာတဲ့အချိန်ဆိုရင် 4 years battery ဟပ်ပါမယ်အဲ့ဒါချင်ချင်ကောက်1600 full cycle ပြည့်သွားရင်တော့မှ battery က 80% လောက်ကိုကျန်အောင်ပါဆိုတော့ကျွန်တော်က၄နှစ်လောက်ထိ battery အားလျော့တာပြတ်မာတွေကိုအများကြီးစိတ်ပူနေတာမလို့တော်တော်ကြီး battery ခံတဲ့ကောင်လို့ပြောလို့ရတယ် SoC အဲ့လောက်အားမစားဘူး9500ဆိုတော့တကယ်ကိုတရက်ကြော်ကြော်ခံမဲ့ဖုန်းမျိုးကိုကအတကော wallet တွေဖိပြီးတော့မခိုင်းရင်ပေါ့နော်အားသွင်းတော့တနားကြီးကြော်ကြော်နဲ့ you do 100% ပြည့်မဲ့ကောင်မျိုးလေးတွေ yeah ဘယ်ဘက်ကပဲကြည်ကြည်လုံးဝပြည့်စရာမရှိတဲ့ဖုန်းလေးတွေဗျာအားနဲ့ချက်ကိုထောက်ပြပါဆိုရင် stereo speaker ပဲပြောစရာရှိမှာသူ့စေးသူ့ space ကြော်ဘက်က first imagine အနေထားမှာ no comment ဘာမှကိုပြောစရာမရှိဘူးဝယ်မယ်ဆိုရင်ဝယ်လို့ရတဲ့ဖုန်းနှလုံးပေါ့နော်ကျွန်တော်ကြုံဖြစ်ပါတယ်အားလုံးဟုတ်စပါ